တပိတ်ချင်းမြို့နယ်ကဒေသခံပြည်သူတွေရွှေတူးလုပ်ငန်းဆက်လုပ်ခွင့်ရဖို့ဆန္ဒပြတောင်းဆိုနေကြပါတယ်။လင်းဆက်အောင်ကတရင်ပစ်ပို့ထားပါရရှင်။တပိတ်ချင်းမြို့နယ်လက်ပတ်မြတ်ကျေးရွာအတွင်းမှာရှိနေတဲ့ဆွေလုပ်ကွက်တွေဟာတရားမဝင်သလိုပတ်ဝန်းကျင်ကိုထိခိုက်တာတွေရှိတယ်ဆိုပြီးတိုင်ကြထားတဲ့အခြေအနေတွေကြောင့်15မိုင်လောက်ဝေးတဲ့ခွန်းမိုင်ကျေးရွာဘလုံးဝင်းကိုထွက်ပြီးဆန္ဒပြတာဖြစ်တယ်လို့ဆွေတူးလူသမားတွေကပြောပါတယ်။ကျွန်တော်တို့အားကိုးနေရတဲ့ပုံကြီးပျက်စီးဆုံးရှုံးသွားမှာဆိုလို့အဲကုန်ပြီးပြည့်စည်သွားရင်ကျွန်တော်တို့ဒီလူလူအလုံးဒီလူလူကျွန်တော်လုံသား800လောက်ကအနည်းဆုံးကျွန်တော်တို့လုံသား800လောက်ကစားဖို့တွေပြောက်ပါအဲ့အတွက်ကျွန်တော်တို့ကဒီကုမ္ပဏီကိုဆက်လက်တည်တံ့ဖို့အတွက်ဆက်လက်ကျွန်တော်တို့ရပ်တည်နေနိုင်ဖို့အတွက်ကျွန်တော်တို့ကဒီကုမ္ပဏီကိုထောက်ခံဆန္ဒပေါ်တော့အဲ့ဒီဆွေလုပ်ကွက်မှာလုပ်ကင်နေကြတဲ့မိန်းကလေးအလို့သမားတူဆိုရင်9000ကျပ်လောက်ထိရပြီးယောက်ျားလေးတွေဆိုရင်တော့နေရာလိုက် 1000 ကျပ်ကနေ 2000 ကျပ်ထိဝင်ငွေရှိတာကြောင့်ဒေသခံပြည်သူတွေကအဲ့ဒီလုပ်ငန်းကိုအားကိုးနေကြတယ်လို့ပြောပါတယ်ပုံမှန်ငွေရှိရင်အဆင်ပြေတယ်ပေါ့နော်အဲ့ဒီပုံမှန်ငွေရှိလို့ရှိရင်အဆင်ပြေတဲ့အတွက်ကြောင့်မလို့ဒီကုမ္ပဏီဟာမိုးရွာလဲအလုပ်ဖြစ်တယ်နေဘူးလဲအလုပ်ဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ဒီကုမ္ပဏီပြီးရှိရေးအတွက်ဆန္ဒပြတာဖြစ်ပါတယ်အရင်ကတော့ပြည်ပကနိုင်ငံသားတွေလာရောက်ဖွင့်လှစ်တုန်းကတော့တိုင်ကြားမှုမရှိပဲအခုလိုကြေးရသားတွေပိုင်တဲ့ကုမ္ပဏီကြမှာတိုင်ကြားလာတာဟာရိုးသားမှုမရှိဘူးလို့အလုပ်သမားတွေကဝေဖန်နေကြပါတယ်ကျွန်တော်ကလင်းဆက်အောင်ပါ